五香烟你来往拔掉嘞，一定给我那档烟撇开的也就那标了。啊，你那钱拿呗，你那个你领我的档标的，你们也没无所谓标嘛啦。啊？都过来呀，俺碰着到嘞，一定给我那档撇开的烟撇的也就标嘛啦。喏，俺们那边出马路都会标多啊喏。这嘛钱我可别了，一定给我那把的路线六千里才比特别把路标了。标给了。喏，阿弟个，那些事情你一定给我拉不回业绩啊嘞，老板拉嘛，啊，喏，他们说苦干啥，苦了没有？怎么反抗啊？比办山木的工程看呐？他们说你叫我路人哪里喏？没得呀，可罗你谁呢？没得呀，忙嘛你的，第六的天的呀，那些道没看来路一点呢？怎么第六不别开啊嘞？喂，好了，哎。哎，那不得比了呗，他们都比我嘞，喏，像那那一定给我姐姐也批的，俺那不得比也批的嘞，喏，他们不在家过来也白表，还的嘛，得地呀，地要天么好铺，一定过也，得地呀，地要天么好铺，得理解么的呢？你问俺那啥时间的地清白他了，都那啥时间的地怎么清白他嘞？喏，他们都波波噜噜吧，没出业务，一定给我我拿来钱的时候，他们都不话来吧，喏。啊，我那来的是来吧。哎，爸。爸嘞，我想你啊，这么是这么好拉对比，比较多了，一定过那风扇的了。啊，那风扇的家，一八年我们正在家准备，今朝非常工地的。给咱这两楼扇的，一定过。现在不正常嘛，是不？嗯，我想你那扇的。好的，都在家的。OK， 我那边还拉吗啦？哦，拉吧，拉吧。OK， 都嘛拉嘞，就嘛楼顶楼台台楼标嘛，别麻烦喏。楼顶楼台台别楼麻烦，阿曼的也别出吧，阿波罗没事就嘛帮忙没路径，喏。OK， 好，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 他们要碰上来没喏 ？OK， 好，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 亚的哎，有生意嘞，就嘛当嘛，么过当嘛在哪路，么不必来的，喏。你们一定过，你伢我看哪看哪喏，谁呢？你或者你伢来没台喏，碰那嘛哩？一定过你拉嘛拉路啊！你哪里拉嘛？那啥事业呢？在家跑拉嘛路，你不是改变了？老板拉我被请他了呢？老板拉嘛撇的撇的拿木，老板拉呢？辛苦呢嘛撇的撇的拿木请呢？你呀苦，满的累死我，没有过去多嘞。哎呀个，这出不来的哩，风扇飘飘，怎么多点了嘛？多点了，喏，过那样地拉的。喏，俺都个地不会冷，我们撇钱木了，别话喏。过年呀，都怕他都热嘛，是路小路木，喏，小得细呢，就那了，没得不碰杯比较，就那了，别嘛路别话了。那叫咱那么穿那过年哟，喏，啊奶奶拉拉，南木一要过年哟，喏，你侬俺也过年所以就买也特别，买你家烟，那超市里可能老板那十四页，没带烟给他就买，买你家老大了，啊可能老板没老大家吧呗。喏，地块嘛，过来，喏，啊，啥跟那有啥么子？先过来呀，怎么有家规比嘛，把手比到嘛，弄俺六块钱的值了。啊，苦怎么都开要不要？啊，盘看也不要，怎么嘛，更高些呀？么，洗了嘛，外面哪进来啦？突然嘛，闹叫他呢，突然声，突然第二晚么把嘞，怎么第二天呗弄没？喏，第二晚么把嘞，怎么第二天呗淹死没？一定给我不算洗呀，漏漏呀的。做来我古罗拉么弄呢？我古罗拉么弄呢？啊，可记得？我先做来路，你啊风扇比较使用的喏。你有等奶奶请呐？你不敢脱被布，你没人使用呐？你没人使用呐？我都落地靠来的，好的。碰那把被来说了，把都啊被来嘞。一定给我碰那把，看明路不落落地来嘞，说了。屋内啊被的，等等啥都在屋内啊被炸的表露。过年我阿哭，当饭店他来过年，他们阿爸叫一定哥哥，六到妈的也碰了吧，多背他来了表了，多背他来说，就那么背不着比提拉线呐，提我拉线呐，喏，过年不落脱背吧嘞，没表不，都过来也没脱也了，喏，都等那嘞，他们阿我请呐，眼皮在卡嘛，六到妈的，前面街上那不得路眼皮家嘞。喏，叫么诶？路人呐，过完了到哪来呀啦？喏，你来我到他们啥多的耶？啥多的？他们的路嘛？喏，单步么他
ကျွေးတဲ့လက်ကိုပြန်ကြိုက်တာနော်ဥရှမ်းနဲ့လက်သမားတယောက်ဝရှိသေးတယ်။ကြံတဲ့လူကအဖွဲ့ကွဲနေလို့ဒီမှာရှိသေးတယ်နော်။တနတ်နဲ့အချိန်ခံရတဲ့လူကအောင်နိုင်မင်းနဲ့နော်အဲ့ဒီအချိန်ခံရတယ်ချိန်ခံချိန်တဲ့ခါမှာသူ့ရဲ့နောက်ကပါတဲ့လူကျမကနာမည်ဖော်ဖို့ရသူ့ဖော်မှပဲရမယ်လေမီဒီယာရှေ့မှာသူပြောတယ်လေအရင်တလိုက်တုန်းက तू လွှင့်ထားတာနည်းမြေရှင်းလင်းရေးတယောက်ယောက်လာတယ်တဲ့နည်းမြေရှင်းလင်းရေးယောက်ယောက်ကစစ်ဖြစ်တာလည်းမဟုတ်ဘူးလေ तू ဖြစ်လိုက်တဲ့ပြဿနာ तू လှုပ်လိုက်တဲ့ပြဿနာကြောင့်နော်ကြိုးမွဲလူဒန်းသားတွေကိုတနက်နဲ့ချိန်လို့ကျမကမခံနိုင်လို့အလုတ်သမားတွေကိုဒီလိုတော့နိုင်ကျင့်လို့မရဘူးဆိုပြီးတော့ကျမကလာနေလို့ရဲစခန်းလည်းမတိုင်ပါသေးနဲ့အိုးနော်ဒီကိစ္စအကြီးကငါလည်းသူတို့ကိုခေါ်လာတဲ့ခါတုန်းကတနက်ပါမှငါမသိဘူးငါမသိခဲ့ဘူးနော်အခုလိုမျိုးထုတ်ချိန်တော့မှပြဿနာတွေဖြစ်တယ်ဆိုတော့ဘဇုမှာစကားမကားပါသေးနဲ့။အုံးသူတို့တို့လည်းအန္တရာယ်ရှိတယ်။နော်။သူတို့ကတနတ်ချက်ကင်တာလိုင်းစင်ရလို့တရားဝင်ကင်တာလို့တော့ပြောတယ်။နော်။ဒါပေမဲ့တနတ်တွေကင်လာပြီဆိုတဖက်အဖွဲ့အစည်းကလည်းနေရာတိုင်းမှာရှိနိုင်တယ်။အဲ့တော့ငါကြောက်တယ်။ကြောက်တယ်။အဲ့တော့ဒီလူသမားတွေနဲ့အေတင်ကိုရှင်းမှာဆိုတော့အေတင်ကိုနင့်ပါဇက်ကပဲ။နင့်ပါဇက်ကပဲနော်။ရှင်းစရာမလိုဘူး။ရှင်းစရာမလိုဘူးလို့နင်ပြောခဲ့တာနော်။ဒီဘာမှမရှင်းနဲ့တဲ့ရှင်းရင်ရှုပ်တယ်တဲ့တနိုင်ကံလုံးတကပါလုံးတနက်ကင်နေတယ်ကင်နေကင်လို့ရတယ်ဒီကင်လို့တော့ရတယ်လူတိုင်းကိုတော့နင်ချိန်လို့မရဘူးအပြစ်မရှိတဲ့လူတွေကိုပြည်သူတွေကိုတော့နင်လူတိုင်းကိုချိန်ခွင့်မရှိဘူးနော်ဒီအလုသမားတွေပားရရင်တောင်မှခံနေတဲ့အလုသမားတွေပဲဘာကြောင့်တနက်နဲ့ချိန်တာလဲဆိုတာနင်နဲ့ငါနဲ့ရန်ဖြစ်လို့လေနင်ပြောတဲ့နယ်မြေရှင်းလင်းဖို့ရောက်လာတယ်ဆိုတော့အဲ့ဒီလူကြီးကတောင်မှဝင်ဆွဲလို့ငတ်လက်မှာဒဏ်ရာတွေရခဲ့သေးတာရတဲ့အချိန်မှာနေရနေပြီးတော့မှတနက်ပြေးယူပြီးတော့ငါ့ကိုချိန်တာနင့်တပည့်တွေရောပါရဲ့လေနင့်တပည့်တွေရောမြင်တယ်လေနင့်တပည့်နာမည်တွေငါမတက်တာတနာလို့ဟဲ့အစ်တင်ကိုနောက်လိုက်ခွေးတွေငါနင်တို့ကိုတနာလို့နင်တို့ကိုပါမဆိုးလို့အကုန်လုံးထုတ်ပြောမှရမယ်ဆိုရင်ငါမီဒီယာရှေ့မှာထုတ်ပြောမလို့နော်လူတိုင်းမှာလူတိုင်းမှာအခွင့်အရေးရှိတယ်နင့်ဘက်ကအမေးရှိရင်ငါဘက်ကအဖြေရှိတယ်တခုရှိတာကနေမှန်နေတယ်ထင်ရင်အစ်တင်ကိုနေမှန်နေတယ်ထင်ရင်ဘာကြောင့်လူတွေကိုလိုက်ပြောငွေနဲ့စီးယုံတာလဲငါကစီးယုံနေတာပတ်စံလည်းမရှိဘူးစီးယုံနေတာငါမှပတ်စံလည်းမရှိဘူးငါကစီးယုံတာမဟုတ်ဘူးဒီလိုထွက်ပေးပါဘလို့ကြီးထွက်ပေးပါပြောမှာအဲ့ဒီလူကြီးကိုယ်တိုင်နော်နာလိုက်တာအတန်မဖမ်းလိုက်ရတာစေတနာနဲ့အစ်တင်ကိုနဲ့တောင်ကျွန်တော်နဲ့ရန်ဖြစ်သေးတယ်တဲ့နော်နင်တို့ကင်တာပဲပေါ့နင်တို့ပါတာပဲပေါ့နင့်လင်ရောလို့ပြောတာတဲ့ကျမတို့ကလင်မရမဟုတ်ဘူးလို့တောင်မှနင်ကပြောလိုက်ပြီးရတဲ့အဲ့နဲ့ပတ်သက်ပြီးရောတဲ့ရံဖြစ်ကြတာတဲ့အဲ့အေတီကိုလွင့်နဲ့အတန်ဖိုင်နဲ့မှာလေအေတီကိုလွင့်နဲ့အတန်ဖိုင်နဲ့မှာဥရှမ်းတဲ့ပြေးသမားကဲနော်မနက်ထင်လာလိုက်ပေါ့အေတင်ကိုနင်စောင့်ကြည့်နေတဲ့စိတ်ဝင်စားတဲ့နင်းနဲ့ငါနဲ့ပြဿနာကိုစိတ်ဝင်စားတဲ့ပြည်သူတွေလည်းအများကြီးပဲစောင့်ကြည့်နေတာလေနော်လက်ပံလာမှနင်လာမယ်လာမယ်28ရက်နေ့လာမယ်ဆိုတော့လာလိုက်အပြောတာနင်ကွက်ရွှေ့နေနင်ပတ်စံရှိလို့နင်လှုပ်ချင်တဲ့နေရာတိုင်းလှုပ်နင်ထောင်ကျောက်ဆင်တဲ့နေရာတိုင်းငါလာရမှာလားအဲ့တော့ငါလက်ပံလာပဲဆောင်မယ်နင်မီဒီယာတွေလက်ပံလာဦးလို့လားနော်လက်ပံလာဦးလို့လားဒီလောက်တောင်ရုပ်ရလာဟဲ့ဒီလောက်တောင်ရုပ်ရလာနော်ငါနဲ့ဒီမီဒီယာပွဲလည်းမဖြတ်ခိုင်းဘူးနော်နေဘယ်သူကဖြတ်ခိုင်းတာလဲအခုတ်ချက်ချင်းကိုနိုင်ကိုဖုံးခေါ်ပြီးတော့မနေ့ကငါပားရိုက်မှာဖနှက်နဲ့ချီတုပ်ပြီးပားရိုက်မှာကိုနိုင်နော်ခမားတို့ပေါ်ဦးနော်ကျမအရန်ကောင်းခဲ့တယ်နော်ပတ်စံမရှိလို့နောက်ကျောဓာတ်နဲ့မထိုးနဲ့ဓာတ်နဲ့မထိုးနဲ့နော်